မင်္ဂလာပါ ERV Transport Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။လက်ရှိ UFC မှာကစားနေတဲ့ Kazakhstan Fighter Zagat Zhumagulov ဟာဆိုရင်တော့ UFC နဲ့ဖတ်တော့တန်းကုံဆုံးပြီးနေတာ။နောက်ထပ်တန်းမတူရတော့ပဲအဖွဲ့အစည်းနဲ့လမ်းခွဲသွားပြီးဖြစ်ပါရစေ။သူနောက်ဆုံးကစားခဲ့တဲ့ပွဲစဉ်ကတော့ UFC on ABC Fight ပွဲစဉ်ဖြစ်ပြီးChin Fighter Joshua Van နဲ့ကစားခဲ့ပါရစေ။ Zhumagulov ဟာ UFC မှာစုစုပေါင်း9ပွဲသာကစားခဲ့ရပြီးတော့တပွဲသာ9ပွဲရရှိထားပြီး6ပွဲထိရှုံးနေထားပါရစေ။ဒါကြောင့်မယ်ယခုလိုကြသမကောင်းတာကြောင့် UFC နဲ့လမ်းခွဲခဲ့ရတာဖြစ်ပါတယ် UFC ကိုမရောက်ခင်က Zhumagulov ဟာရုရှားခြေစိုက်အဖွဲ့အစည်းတစ်ခုဖြစ်တဲ့ Fight Night Global ဆိုတဲ့အဖွဲ့အစည်းမှကစားနေပါတယ်သူအဖွဲ့အစည်းမှကစားခဲ့တော့ကစုစုပေါင်း16ပွဲကစားခဲ့ရမှာ73ပွဲထိနိုင်ပွဲရရှိခဲ့ပြီးတော့3ပွဲသာရှုံးနေထားခဲ့လို့ရလကောင်းတဲ့ Fighter တဦးလို့ဆိုရမှာပါFight Night Global ရဲ့တူနိုင်ခဲ့တဲ့ Fighter တွေထဲမှာ Takiya Yulan Picon နဲ့ Tyson Namnu ကနာမည်ရ Fighter တွေဖြစ်ပါတယ်။ Fight Night Global အိမ်မှာ Ulan Vigor ကိုအနိုင်ရရှိပြီးတဲ့နောက် Fightweight Champion အထိဖြစ်ထားခဲ့ပါတယ်။ဒီလိုရလက်ကောင်းမှတ်တမ်းကောင်းဒီကြောင့်ပဲ UFC ကစတုတ်ချုပ်ဆိုခဲ့တာပါ။2020ခုနှစ်မှာတော့ UFC နဲ့စာချုပ်ချုပ်ဆိုခဲ့ပြီး2020ဇူလိုင်မှာကျင်းပတဲ့ UFC 251ပွဲစဉ်မှာစတင်ပါဝင်ခဲ့ပါတယ်။သူ့ရဲ့ပြိုင်ဘက်ကတော့ Lulivan Paver ဆိုသူဖြစ်ပြီးဒီပွဲစဉ်မှာဆိုရင်လေ Zhumagulov ကစမ်းဆောင်ရင်ကောင်းနေပြသခဲ့ပေမဲ့အငင်းပွားပွဲရာတိုင်းဆုံးဖြတ်ချက်နဲ့ပဲ Lulivan Paver ကအနိုင်ရရှိခဲ့ပါတယ်။ဒီပွဲပြီးတဲ့အချိန်မှာတုံသက်သူတော်တော်များများကလည်း Zhumagulov အနေနဲ့နိုင်နဲ့ထိုက်တန်တဲ့ပွဲဆိုပြီးပြောဆိုနေခဲ့ကြပါတယ်။သူ့ရဲ့ UFC ဒုတိယမြောက်ပွဲစဉ်ကိုတော့2021 January မှာကျင်းပတဲ့ UFC 257မှာ Amira Abizi နဲ့ကစားခဲ့ရပါတယ်။ဒီပွဲစဉ်မှာတော့ABC ကအသာစီးနဲ့ကစားနိုင်ခဲ့လို့ဒိုင်3ဟာစလုံးကလည်း ABC ကိုအနိုင်ပေးခဲ့ပါတယ်။တတိယပွဲစဉ်ကတော့2021 July မှာထပ်ကစားခဲ့ပြီး Diamond Fighter Jeremy Rivera ကိုပထမအချိန်မှာပဲ6ကွက်နဲ့အနိုင်ရရှိခဲ့ပါတယ်။ UFC မှာ3ပွဲလောက်ကစားပြီးမှအနိုင်ရရှိခဲ့တာဖြစ်ပါတယ်။2021 December မှာတော့ Manel Cape ကိုပထမအချိန်မှာပဲအလဲထုံးနဲ့ရှုံးနေခဲ့ပါတယ်။ဂျက်ဘိုလီနာနဲ့ချားဂျွန်ဆန်တို့ကိုလည်းဇက်တိုက်ရှုံနေခဲ့တာကြောင့်၃ပွဲဆက်ရှုံပွဲကြုံတွေ့ခဲ့ရပါတယ်။ဒါပေမဲ့ UFC ကရှုံပွဲဆက်နေတဲ့ Zhumagulov ကိုဇူလီဗန်နဲ့ထိုးတက်ဖို့အတွက်ပွဲတည်ပေးထားခဲ့ပါတယ်။ဇူလီဗန်ကတော့ပွဲထိုးကန်ဒီမှာကျမရဲ့ကိစ္စကြောင့်ပွဲစဉ်ကနှုတ်ထွက်သွားခဲ့တာကြောင့် Joshua Van ကို UFC ကအခွင့်အရေးပေးပြီးတော့ Zhumagulov နဲ့ပွဲတည်ပေးလိုက်ပါတယ်။ Joshua Van ကတော့ Fury FC မှာရလက်ကောင်းတွေရရှိခဲ့လို့ Dana White Contender Series မှာထိုးတက်ခွင့်ရရှိခဲ့ပါတယ်။ဒါပေမဲ့အရေးပေါ်ကစားသမားလူအပ်တာကြောင့် UFC မှာတက်ထိုးခွင့်ရရှိခဲ့ပါတယ်။ Zhumagulov ဟာအသက်34နှစ်ရှိပြီဖြစ်ပြီးတော့ Joshua Van ကတော့အသက်22နှစ်သာရှိနေသေးပါတယ်။ပွဲစဉ်မှာလည်း Joshua Van ကလက်ရည်အသားနဲ့ထိုးတက်နိုင်ခဲ့လို့ပွဲပြီးတိုင်ဆုံးဖြတ်ချက်မှာလည်း Joshua Van ကပဲနိုင်ပွဲရရှိခဲ့ပြီးတော့ Zhumagulov ကတော့ UFC နောက်ဆုံး၄ပွဲဆက်ရှုံးနဲ့မှတ်တမ်းတစ်ခုဝင်သွားခဲ့ပါတယ်။ဒီလိုရလမကောင်းတာကြောင့်လည်း UFC က Zhumagulov ကိုတက်တမ်းမတိုးတော့ဘူးလို့2023 July 23မှာစတင်ထုတ်ပြန်လိုက်ပါတယ်။အချို့သတင်းတွေအရလည်း Zhumagulov ကိုယ်တိုင်ကတက်တမ်းမတိုးတော့ရလို့သိရပါတယ်။ Zhumagulovနဲ့တနိုင်ငံနေသားဖြစ်တဲ့ Kazakhstan Fighter Isam Maksan ကတော့ Joshua Van နဲ့ကစားချင်တယ်လို့ဆိုလိုက်ပြီး Zhumagulov နဲ့လက်စားချေပြီးတော့နိုင်ပွဲယူချင်တယ်လို့ဆိုထားပါတယ်။ဒီပွဲစဉ်ဖြစ်လာအောင်မလားဆိုတာကတော့ဆက်လက်ဆောင်ကြည့်သွားမှာပါ။ Okay ပါ။ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးတင်ကြားပြောကြခြင်းကျွန်တော်တို့ရဲ့ ARD Times Sport YouTube Channel လေးကိုလည်း Subscribe လုပ်ပေးထားဖို့တောင်းဆိုချင်ပါတယ်။ကျေးဇူးတင်ပါတယ်။